ဘာသာတမန်ကိဗိရတာဆံပါမနာကာရိကစကိုင်းဆရာတော့ဘာသာတမန်ကိဇာတာပြုဝနာယိမေဒီတန်လေးရနေယူပါလားလို့ဘာသာတတိပြေဇာတာဒီဥဒ္ဒဘုန်းကြီးကုသိုလ်တော်မင်္ဂလာခန္ဓာအကြံပြီကျင့်ပါမှာဖြစ်ပါတယ်တို့တဲ့ကြောင့်ကျောလာကြတော့ငါလည်းဝဲလို့ဝဲလို့ကောင်းကောင်းတို့ကတီးတီးတီးရယူပြီးနေပါရဲ့ဒီစားစွာထိတ်မှတ်စကားပြုပါတယ် ပြည်သူများကမော်ကျွန်းဆရာတော်ဖျာဤတံရှေပါဥပုသီလာခံယူစောက်တီမှာဖြစ်တဲ့အတွက်ဆရာတော်ရှင်ဆရာတော်ရှင်သူမြတ်ကြီးဖျာရှင်ပါတော်ဥပုသီလာပေးနာတော်မူပါရန်နှင့်အဲ့ပိဒါပေါင်းတို့ကဩဃာတကရောကျူးဖြင့်ညီညာဖျာဖျာရွတ်စုကရောကြပါကုန်စုခင်ဗျာ ရာတေယသံဃာယရဏမြတ်သုံးပါးတို့အာသရာကြီးညိုယူသည်မြတ်နိုးလက်ဆောင်မိုး၍ရှိခိုးကရောကြရန်သောယရဏတေယဗနာမကောင်းမှုကုသိုလ်ကံစေရနာပြည်တော်စုမြမနိုင်ငံတော်၏ဆန္ဒပါမြောက်ဒွါဒသမတိပိတကတရဓမ္မဗန္နာဂါရိကစကိုင်းဆရာတော်ဖျားဤတက်တော်52နှစ်ပြည့်မွေးနေ့မင်္ဂလာအချိန်ခါဝဲမွေးနေ့ရှင်ဆရာတော်ဖျားနှင့်တကော တပိဒဂါရကမအပေါင်းသူတော်ကောင်းတို့ကဆရာတော်သံဃာတော်အရှင်မြတ်များအားလှူဒန်းပူဇော်ပွဲရာဓာတ္တဗဝတ္ထုအစုစုတို့ဖြင့်ဆက်ကလှူဒန်းပူဇော်ကြရသောသံဃာဒါနသံဃာပူဇာကောင်းမှုကုသိုလ်ကံစေရနာမောမြတ်သောဆွမ်းခဲ့ပေပေါ်စင်များဆက်ကလှူဒန်းကြရသောဘောဇနာဒါနကောင်းမှုကုသိုလ်ကံစေရနာကြွားရောက်လာကြသောအလှူကံပုဂ္ဂိုလ်အပေါင်းတို့အား သတ်စွမ်းသမျှဓာတ္တဝဝတ္ထုတို့ဖြင့်လှူဒန်းပူဇော်ကြရသောဒါနကောင်းမှုကုသိုလ်ကံစေရနာမောမြတ်သောအစာအာဟာရတို့ဖြင့်ဧကံကြွေးမွေလှူဒန်းကြရသောအာဟာရဒါနကောင်းမှုကုသိုလ်ကံစေရနာယခုသောဒီနေသေးဖြစ်သောတရဏဂုံသီလကောင်းမှုကုသိုလ်ကံစေရနာ
နာယူပွားများကြရသောဓမ္မသဝနာဘာဝနာကောင်းမှုကုသိုလ်ကံစေရနာအရရတို့ကြောင့်မိမိတို့မလိုလားမနှစ်သက်အပ်သောဘေးအပေါင်းရန်အပေါင်းအန္တရာယ်အပေါင်းအနာယောဂဝေဒနာအပေါင်းအတ္တယခိုင်အနှောင့်အယှက်အပေါင်းမကောင်းဟုသမျှတို့မှဘဝဆက်တိုင်းကင်းလွတ်ငြိမ်းချ၍မိမိတို့လိုလားနှစ်သက်အပ်သောအသက်ရှိခြင်းအစင်းလှခြင်းချမ်းသာကြီးခြင်းခွန်အားကြီးခြင်းပြေဆုံးကြပြီလျင်လောကုတ္တရာမေဉ္ဇံဖို့ဉ္ဇံနိဗ္ဗာန်ရောက်ကြောင်းသူတော်ကောင်းတရားများကိုတနေ့တခြားတို့ပွားအောင်ကြိုးစားအားထုတ်နိုင်လွယ်ကြသည်ဖြစ်ကြပါစေ။မယံဗန္တိတိတရဏေနသဟသံဃာသုံးမြာအစုံဒရဏဂုံနှင့်တကဝသူတပါအသက်ကိုသတ်ဖြတ်မှုမှရှောင်ကျင်ခြင်းသူတပါဥစ္စာကိုမတရားယူမှုမှရှောင်ကျင်ခြင်းမမြတ်သောအကျင့်ကိုကျင့်သုံးမှုမှရှောင်ကျင်ခြင်းမဟုတ်မမှန်လိန်ညာ၍ပြောဆိုမှုမှရှောင်ကျင်ခြင်းအယက်သေးစာမူရစေဝါတောက်စာသုံးဆွဲမှုမှရှောင်ကျင်ခြင်းနေလွဲညာစာစားသုံးမှုမှရှောင်ကျင်ခြင်းပွဲလန်းသဘင်ကြည့်ရှုနားဆင်မှုပန်းနန္တာတို့ဖြင့်အလှပြင်မှုတို့မှရှောင်ကျင်ခြင်းမြင့်သောနေရာမြတ်သောနေရာတို့၌နေထိုင်မှုမှရှောင်ကျင်ခြင်းသည်ဟူသောရှစ်ပါးသောဥပုသီလတော်မြတ်ကိုကျင့်သုံးခံယူဖောက်တီပါကုန်၏အရှင်ဖုရားအရိယာသခင်အရှင်မြတ်တို့သည်အသက်ထဆုံးရှစ်ပါးသီလကိုဖောက်တီခံယူကျင့်သုံးတော်မူကြကုန်၏တပိတော်တို့လည်းပဲဤနေ့ယခုရှစ်ပါးသီလကိုဖောက်တီခံယူကျင့်သုံးပါကုန်၏ဤနည်းအားဖြင့်တပိတော်များသည်အရိယာသခင်အရှင်မြတ်တို့၏အကျင့်ပฏิบัติကိုအတုလိုက်၍ကျင့်ကြံပါကုန်၏အရှင်ဖုရားလုံးစုံများစွာသတ္တဝါချမ်းသာကိုယ်စိတ်မြဲပါစေဥပယံဘေးဘိုလ်လူကြည်ဖြူကိုယ်စိတ်ချမ်းသာစေဥပယံဘေးကင်းစင်ဝေးငြိမ်းအေးကြပါစေဣဒံမေပုံညာနိဗ္ဗာနတ္တပစ္စယောဟောတုတိတရဏေနသဟအထင်ကသမဏာကတံဘောဓထသီလံသာဓုကံကတဝါအပမာဒေနသမ္ပါဒိထာစီစဉ်300နဝမမြောက်တိပိတကထရာဓမ္မဗန္ဒဂါရိကရွှေစင်တိပိတကဆရာတော်မိန့်ကြားသောဩဝါဒကိုနာကြမှတ်သားကျင့်ကြိုခြင်းအစီအစဉ်ဖြစ်ပါ၍ဆရာတော်တန်ခါတော်ဆရာတော်ရှင်သူမြတ်ဗျာဩဝါဒကထာမြေကြပြပါရန်ဖျားပြီးတော်ယူသည်တော်ရှောက်တာအပတ်တည်ဗျာ
Yende Buddha Dadana Rone Nadangaya Jose Dongune Kosa the Great Tandonga Jesse Dagune Trinjo Lazan Shi Yendi Karine Nadal Zagogune Adovala Chow Yendi Skindine Ditaji Mongyo Amyu Dadama Bezodaga Dubara Yong John Dai Dwen Sien Jimba Bulo Ado Idong Zutamadam Yamananga no E Sena Bamya Sagain Dibidiga Dara Siado Ye Nazet the Nibi Muini Aludo Mengala Boy Pibade Siaroga Oada Biba Pomonoado, Oa Date Wamiao Zaga Yoja Jemade Dinia Mayao Lado Dadama Bezodaga, Duboraga, Ubri da Gata Sode, John Dai Sigan Saoji Duiva John Dai Sigan A Jamian Paji Bido Usa ne se aroha Tibidiga dara A long long ye jim biwade se aro pibido Dijonai jima binya ino dazo jade Dangaro shendum yadi leve Baria badiba Pasong tuchon a Li jim biutam bini de เสียรอผิดเด้ลูกพ่อมงค์โนก็ตะโลပြောเจ็บมาเนาะไอ้นี่တော့ဒီဥပရိသဥပရိသဥထဲမှာနောက်ဆုံးတိုက်တွန်းထားတဲ့ကာထာ၄ပါနော်ဖမုန်တော်တရားဓမ္မတွေเสียรอရဲ့သာသနာပြုစိတ်ဓာတ်နဲ့เจ้าနိုင်ထဲမှာ ရင်တော့နေကြတဲ့စာချစာသင်ရှင်မြတ်တွေဘလို့ကျင့်ကြံနေထိုင်ရတယ်ဆိုတာလေးဘုံဘုံတို့ကြီးညိုကြရအောင်ဒီခါတာလေးဘုံဘုံကဖတ်ပြခြင်းပါတယ်နော်သာသနာဟုတ်ဒီကာမဝန္တန်ဒီမာနိဒီမာနိတာပရံပရာဗဒဟုတ်တဝါစရံတုသုဒ္ဓမာနတ Tadana-hudi-gama-wa-tandi-ma-ni-di-ma-ni-da Parambara-bada-ho-da-wa-sarandu-dau-da-ma-na-da Adi-ma-ni-da-gu-jian-u-bari-a-dwi-dwi-go-yo-di-li-za-ali-ta-li-ya Macha-ni-ya-alom-ya-nu-do-mu-ja-vi-gong-do Danda-gu-mu-no-mu-say-mu-ji-da-yin-ji-swa-bhin Dadama Zodaga Duba Dayong Kolombio Aung Duda Gaundo Di Dadana Odi Gamawa Mahaduba Dharama Adi Bialaya Dadana Aju Dutat Dugo Nyogu Daunda Lula Do Muja Gondi Piyue Dalaya Imani Wadani Buddha Aluja Thobo Biyadi Gandaliya Dhamma Bhaincha Nase Khonabhado Idu Bodhaka Jinwa Dayadogo Paramarabhada Seya Ne Dabhi Dabhi Ne Seya Ayaya Dwi Zilaya Sini Acha Mumabhya Aung Asasa Saung Yuan Nainya Gondi Bhiwe Asasa Saung Yuan Nainya Gondi Hodawa Bhijja Gondi Dauda Manada ตระบุพเพสีตวันเตนเลยะจีลินเปญตาสินเจมิญญะตอสัยทาภิญสรันตุนิญญะมะเปกุอะตวะโมอัตถะขันธามะแง่ญาเวตาธนาตุบวาอองจูซาจิ้นจันไหนยะวาสีกงตะดี
Siaro Yiswe Dare Dijandaye Ubre Saoma Nausong Dai Donje Pyepale Usaun Ne Siaro Gale Alon Yijin Biwade Siaro Pyepiro Jaunai Ma Nidai Nyare Saja Zadin Shimya Diya Lewe Dike Dadana Si Biwane Bariya Badiba Neya Long Jinjan Adho Nijare Dangaro Shintumya Di Pyepa Yojin Naga Yini Siaro Yen Muni Buema Joyao La Jare Pumono Dagaro Mari Dagego Kaliana Maida Lu Kore Seya Gong Yare Lu Pumonga Yojin Pa Yare Seya Gong Yare Dulu izin biwara seharomu. Dulu beriya beri benda yang long ada ni deh jangan mu. Dia ye ama kulong ya dah. Pemandu negara mari adua. Kudu daya dobo jibe pihat. Aula, pada dobo. Kudu daya dobo pihat. Di jauh naik di seharusi lada ha pemono negara madi kudo ya bu zore iwejat daku bersih deh, hola siwala labari dubu badala, aku yang iri yubu badala, oh luji ini nanti los yadu dana nerari dum lahe zore iwejat bala, tada na thoba me zore deges momya danzen ne kudo sine. Di sejarah ye, aje gu kujara. Di sejarah di zaman ye, aje gu kujara. Ola? Dalam mana pemandu negara mana ye? Di sejarah si lade cilanai, di zaman gu lade cilanai ha. Alon dan sene kuduri pinire lu pemandu dagu biojene. Ola? Wiji hari lajare, yangong hari lajare. Mandali adi lajare, Mienyang adi lajare, Nebongzong adi, Siyadozi lada. Chilanai chilanai ma gudhu seyti ne lada. No? Eri gudhu riya, Alondan shin senjere gudhu ri pyepa. Siyadoye, Dadanahu chimyao bu. Siyadoye, Lumuyi, Dadanahi, Lungaya digu chimyao me zore gudhu seyti ne lajara. No, dalam mana bahmiu lencah mah mababene, kudo seidadane lara biadu dalam pemono negara madie seidaha elongu momya delu pemonga dini kombiusaga biobar, no kombiusaga biobar, naun lewe maja-maja dilo cilamiu ne dilo neamiu gu maja-maja lanjua balu lewe pemono ga daidon ne, no daidon ne. Arira, dibidika ziarori, semaya dini, dibidika ziarori ya jauh dari dia. Tada nabiu longan nigo, kunyi bambu thapan ya dah. Pemono negara mari dua, kudo gamuri dua biro, di kudo gamuri ha. Jekubo ayo, dandara ayo, kaunyu chanda digo, bilai mesora, yiji laka maluai babe, hola. Alon danse momya de kudu reha, alon kaumya de chanda deyari go ajubi dandane ajubi naine surabave. Hola? Miolinja mabare kudu. Taundamu mabare kudu. Di kudu reha ajubi alon dane lo. Pomono dagara madi tise jamare. Hola? En daja mano pomono yani Siaro biaya, mungkin jenis siaro biaya, mungkin jenis siaro biaya. Ia gugolong jadi, tapi dengan negara kami, alunya, khususnya biaya mah janda zuanne. Mewa dah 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 najuri gugat ada buat dua biro, debu, tanzau, nainya, bazi, puna siaro ye, janda ye, jiwa je, tai donje, adai me. Siaraga nyinyo zane, saunya nainya bazi lu pomono, taidon yene. Dibidika siarori,
Google Sigaya Ju, Dali Yusu Bido, Pombondo, Pombonye, Owada Zagam Hode, Wamiao Zagali Poli, Dali Go Nigong Choma, Pepare, Kansuja, Bidiga Dombo, Agong Sounda, Seattle Miago, Lisa Gino. Bong ye ko ye, kudo gamu, joza biu, naungku chandami, bidaga nombong, agong zonda, searomiago, liza jinyo, bong ye ko ye, Kudo Gamu Joza Biu Naungku Chandami Bidaga Dombong Agong Zonda Searom Yago Liza Jinyo Bong Ye Koye Kudo Gamu Joza Biu Naungku Chandami Dan Taduko Tadu Tadu Sisi ini ya Saya tahu dengan karamnya Semua terdese Cimino Budo เป็นอย่างเดียวเราไม่กูนายูจินยูจีสิ่งที่ปฏิบัติพี่ยาทวิปภาวิเสียเราตั้งการเราชินดูไม่ดูพี่ยาเป็นอย่างเราไม่ชิมยังเป็นนาเราไม่ไปยาพี่ยาที่บีโร่อยู่ที่ตัวชาวท่าอับปฏิพี่ยาเจตานุวาวาโตยะคานิวะจัดเต็มที่เป็นตานาจามิเสวานุยงสันโดระเต็มที่ว่ามาตันที่โต Dukhandumadhi-tau-dau-sa-bhabhan-kinsi-na-bhadda-di Ewa-ma-de-ku-no-pe-dam-pare-dam-dam-na-ma-he Karaniya-ma-ta-ku-ta-le-na-yanda-tan-dam-pa-dam-bhita-me-sa Dekho-u-su-sa-tu-su-sa-tu-va-so-sa-ta-muru-na-ti-ma-ni Tandu-ta-ko-sa-tu-va-ro-sa-abha-ke-so-sa-ta-lu-ga-o-di Tandeng-nari-yo-sa-ni-bha-ga-sa-abha-ga-po-ku-le-ta-wa-an-na-nu-ke-ta Na-sa-go-da-ma-sa-re-ke-in-si-ye-na-we-nyu-pare-u-pa-wa-de-yo Tukhi-no-wa-ke-mi-no-hon-du-ta-wa-ta-da-bo-hon-du-tukhi-ta-ta Che-ke-si-pa-na-bu-da-ti-ta-la-wa-ta-wa-ra-wa-na-wa-ti-ta Ti-ga-wa-ye-wa-ma-han-da-mi-si-ma-ra-ta-ga-nu-ka-tu-la Deita wa ye wa a deita ye wa dure wa landi awi dure Buddha wa dhamma ve di wa dhava dhata bhondu tukhi dhata Nabara parani go betha nadi minye tha kata si nankan si Pyaro dhana pati ka tinya ninya minya ta dhukha me siya Madaya tha niyam bhouta mayuta eka bhouta manu rakhi Evaṁ vidhāvā bhūtetu mānatāṁ bhāvayi āparīmānam Metin sātāvā lokātami mānatāṁ bhāvayi āparīmānam Aūtāṁ dosa tīriyaṁ sā ātāṁ bhātāṁ āvira mātapattāṁ Teitāṁ saranitaino vātayāno yāvatālā vītāmeto Etaṁ tadaya teiteya pyamā metaṁ vihāra mīrāmāhu Deitensa-nu-bhe-kama-ti-la-va-ta-ta-ni-na-ta-mpa-no Kame-tu-vi-ni-ya-ke-ta-na-i-za-do-ka-va-ti-ya-pu-na-re-ti Iti-pi-ta-va-ga-va-arahan-ta-ma-ta-mpa-ta-mpa-ta Vesa-sara-na-ta-mpa-no-tu-ka-do-lo-ka-vi-tu Anau-ta-ra-puri-ta-ta-ma-ta-ra-ti Ta-ta-di-va-ma-no-ta-na-mpa-ta-va-ga-va Dwekha-dho-vekha-vekha-dha-dha-mo Tandeti-ko-a-ka-li-ko
Eibadigo obaneigo Pesa dan wedi dabo wenyuhi Dabadi banovega wedo dabaka tango Uzo badi banovega wedo dabaka tango Nyaya badi banovega wedo dabaka tango Damise badi banovega wedo dabaka tango Shadidam sadari buddhita yugani atta buddhita bogala Itabaga wedo dabaka tango Auniyo bahuniyo Tekiniyo inzali karaniyo Anodaram bonya kitan lokata Eon bodan darandanan damandangin sa pekawo Payan wasambi dadan walo mahando naitati Yanloni maidan wa mingalensa Yosamana bodha guna dadado Babego dodo bina akandam Bodha nuva wina wina tatmendu Yanloni maidan wa mingalensa Yosamana bodha guna dadado Babego dodo bina akandam Dhamma nuva wina wina tatmendu Yandoni maidan wa mingalinsa Yosamana bodha guna dadado Babego dodo bina akandam Dhamma nuva wina wina tatmendu Bawaduta wa mingalan rekanduta wa divada Dava Bodha Nuva Vina Dada Dukhi Bonduti Pavadu Dava Mingala Rekandu Dava Divata Dava Dhamma Nuva Vina Dada Dukhi Bonduti Pavadu Dava Mingala Rekandu Dava Divata Dava Dhamma Nuva Vina Dada Dukhi Bonduti สิ่งง่ายเสียเราตั้งกันเนาะสิ่งที่ไม่ดูลูกวัตถุปีสิมาสักการลูนั่งเจ้าสิ่งที่พิบัติเพียเสียเรามาลูกวัตถุปีสิมาสักการเช่นด้วยสมัยปีบ่ายอยู่ดีลิบะสวาชาวท่าอับดิเพีย ยาวเลยสุลัยทาเลยบ่เพิ่มเลยล่ะอ๋ออะไรยาวเหรอเชื่อสัวเมโรจีมีตาสุกสักกายพิบาร์เอเมโรจีรู้เชื่อสัวสุลัยเมโรจีก็ชินทุกข์กูอยู่ไปละ เสร็จแล้วบีรอดอีมีเนี่ยดอตองชูอ่ะเส้นเด่นเปลี่ยนท่าวุ้งเส้นยามิดได้ยังขามาเลยเชื่อเรื่องเต้นดอเรื่องเชื่อรอเจ้าเนี่ยเชื่อรอทบ่าวว่าละกันละยาทบ่าวเว้ยเนาะสติทบ่าวมันอยู่เวทตอนกัดเดียทบ่าวว่าอาบาสิกับบีรอดนี่เดียวมั้งอายุสั้นกูดูเชื่อมีอาเปียเจริญดอีมีเนี่ยดอตองชู ลายบีโร่สักกับบีโร่เป็นผู้อุ้มยามิดายะขามาเร่เสร็จแล้วบีโร่เว้นมิดาจูเว้นสารอสัมมิดาจูเส้นนิ่มยินเสียงท้าวอุ้มยามิดายะขามาเร่ นั่งกับนั่งกับยายมาละเอาไปยายแกอาลงตาดูขอบีเลยจ้าวะเว้ยมีตาจุ่มยากะมีมีรสสักกันไหมไอจีเด็ดขาดเลยดีดีเนาะยายดูตาก็เลยจ้าเนาะนายเนี่ยละแกโกกันไหมโอเล่ Jadi kalau kalau sulit,
Along, pika aina bian thalai no uzin lo sandi ja bian bi lo kap be me cha la ya ke ke ai phwe lai da ta kha de hop bi ya ya ke a long bian lu thain lai ni ma ka ti na bian lu thain lai a li li phin ne le ma da bon yai me pogo ri ya sandi ja la te me di ba ti la lo ya ke a long ke alo nyi ru nya ro ka le ke kap ba ho ta tu ta tu ta tu ho pi ho na byan tha ma la ho de ho na byan tha da kaung le me di na sia ro ri ko naw lu ri la ka au ma so sa le pi lo U mong mong dos nan san phong mi ta su la pi lo sat kat pi lo pe ba ni song ku do shin mya phit par de pan bu ja pan tai da tai ja da me nau ga nau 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 ga tai me na ဆက်လက်ပြီးတော့တိလတကြဒီတာတိလရှင်ဆရာကြီးဆရာလေးများအစင်းသိပြင်ထားပါနေဆုံးကုသိုလ်ရှင်ဖြစ်ပါတယ်ဥစဉ်နေတဲ့အကြောင်းတက္ကမကြီးဖြစ်ပါတယ်ဆက်လက်ပြီးတော့တကြဒီတာသီလရှင်ဆရာကြီးဆရာလေးများလာပြီးတော့ပန်းကုသိုလ်ရှင်များဖြစ်ပါတယ်မွေးနေ့အခမ်းအနားပန်းကုသိုလ်ရှင်များဖြစ်ပါတယ်ရတဲ့တော်တာကလည်းရဆက်လက်ပြီးတော့ဗြဟ္မာဝိဟာရီချောင်းသီလရှင်ဆရာကြီးဆရာလေးများဆင်သင့်ပြင်ထပ်ပြီးတော့ပေးပါဆက်လက်ပြီးတော့ဒေါ်ချိုချိုထွန်းနဲ့ရန်ကုန်တပည့်တက္ကရာမများဗြဟ္မဝိဟာရီချောင်းဆက်ပြီးတော့လာပြီးတော့တယောက်ထက်လာအလုံးသားတို့ခေါ်ပေးပါအာဆက်လက်ပြီးတော့ဒေါ်ချိုချိုထွန်းနဲ့ရန်ကုန်တပည့်တက္ကရာမများကြားရောက်ပြီးတော့ပြပါနှစ်ယောက်ထက်လာနောက်ကမချော့စုတော့လားတက်လေမမဟိုအားလို့ဟိုရင်းသူတို့နောက်ကမမော်လို့လာလေတခါလေးလေးပြန်လို့လာလေနောက်ဘူးကြံသေးတော့မတ်တက်မတ်တက်တော့လာလေဒီဆရာတော်ရမချောစုတော့မသိဘူးဆိုတော့ဆက်လက်ပြီးတော့ဒေါခင်တန်းနဲ့ဓမ္မတဟာယအဖွဲ့လာပြီးတော့ဆက်ရဆက်ကပ်ပြီးတော့ပြေးပါဆက်လက်ပြီးတော့ကဘာဆိုးမိသားစုအစဉ်သင့်ပြင်ထားပါဓမ္မတဟာယအဖွဲ့ဒါပြီးတော့ကဘာဆိုးအဖွဲလာရမှာဖြစ်ပါတယ်ကဘာဆိုးအဖွဲရလည်းပဲအစင်းသင့်ပြင်ထားပေးပါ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 ကဲဗျိုင်းလူတာကတ်လိုက်တော့နော်ဗျိုင်းလူထိုင်လိုက်ဗျိုင်းလူထိုင်လိုက်မကတ်သေးနဲ့မကတ်သေးနဲ့ဗျိုင်းလူမဗျိုင်းလူမတယောက်ကမတယောက်ကမမဖြစ်နေပါကဘာဆိုးအဖွဲလာရောက်ပြီးတော့ဆက်ကပ်ပြီးတော့ပေးပါဆက်လက်ပြီးတော့မြင်းသူစာမိသားစုအစင်းသင့်ပြင်ထားပါ
Yen do that for Biro. Domin Zune, Monya Dama, do that for sending the entire Mathe Bare. ดาลุกบ่สนใจจองตะกะมาเนี่ยဖြစ်ပါတယ်ဟုတ်ပြီดาลุกขอไปบ่ Mamenzune, Monya, Dama do that for Dama do that, say, Aroye, Tabet, Dawika, Mamia Pibare. See, Ludo Baroma, who sound beat up, sound your beat on needed for Pibare. Uzimia, do it, Ludo Baroma, Levet, Daw, when you beat up, sound your beat on needed for Pibare. Celebido, Dama do that, Dama diba for Sending Bienhava. Dhamma-dhi-bha lupo-gum-ya-sanya Dhamma-sa-bhi-ten-dhan-phoe Chaya-bhi-ra-sakka-bhi-bha Kho-lai-li, la-u-la La-ra-u-na U-la-han-do-ti-da-han-ti-sa-tong-si-yang-we-ye-mi-ta-su La-ya-bhi-ra-sakka-bhi-bha Kusin-si-jin-la-la ဟိုဘက်ထိတ်ကစခဲ့မွေးနေကြွားရောက်လာတဲ့ဆရာတော်များအတွက်ကား73စီနှစ်စဉ်လှူဒါန်းတာဖြစ်ပါတယ်ဆရာတော်များဖခင်အဲ့ဒီလက်မှတ်ကိုပြပြီးတော့စီလှူခံလို့ရပါတယ်ဖခင်ဒီကနေပြီးအပြန်ငှက်ရှံရွာကြော်မှာ73စီတိုင်းရှိပါတယ်ဖခင်ဒီဘက်ကနေသွားမယ်ဆိုရင်ညာဘက်မှာပါဖခင်ဆရာတော်များအတွက် ဟိုရင်ဟိုရင်တက်ကြတိတာတိလရှင်ဆရာလေးတွေပြတက်ကြတိတာတိလရှင်ဆရာလေးတွေအတွက်တစ်ဆောင်ရေပြမဝိဟာရီအတွက်တစ်ဆောင်ရေအဲ့လိုလှူတန်းလိုက်ညမဟာသူဘောဓာတုံတန်ခမေတ္တာအဖွဲ့စက္ကလှူတန်းပြီးတော့ပေးပါကျန်သေးလားကျန်တော့နော်မဟာသူဘောဓာတုံတန်ခမေတ္တာအဖွဲ့မလာဘူးလားဟုတ်လားအော်နောက်လာလာလာ ဟိုရင်ခုစီကိုင်းလာခုစီကိုင်းခုစီကိုင်းပြီးတော့ကတ်တက်ကနီးတဲ့ကိုတော့တက်ကနီးတဲ့ဆရာတော့တက်ကရက်ခဲ့တော်ဒီကစနစ်တကျစူလိုင်းတို့အစီအစဉ်ပေးမှာအားလုံးသားတို့ခေါ်ပေးပါနံပါတ်5အစီအစဉ်ပေးပါအစီအစဉ်6ရဘောရဒမ ธรรมบรรณาคาริกาสกายเสรอพญาก็มวยนี่อลูรงวยมาหลู่ดำมาဖြစ်ပါတယ်มวยนี่อลูรงมาๆไม่หลู่ได้แกพญาตะบี้รอชาวท้าวคืนปิดออกมาพญาชิ้วสวามัวမျိုးปิตุเสยงจีมิเสอลูจะ 30သိန်း30ဝလက်မျိုးဓမ္မယုံចောင်းတိုက်အတွင်းចောင်းဆောင်တဲ့ဆောက်လို့ရန်ចတ်သိန်း90မေရောဤမိသားစုအလာပြီးတော့နေရာယူတယ်ចတ်သိန်း90လှူဒံမိဖြစ်ပါတယ်ဒါမေရောဤမိသားစုအလာပြီးတော့နေရာယူတယ်ဒီယာ20 90သိန်းလှူဒံမိဖြစ်ပါတယ်ရှေးဥစွာမောဝမျိုးပြည်သူစေယုံကြီးမိဇက်အလူចတ်သိန်း30အားဆရာတော်ကိုစားမေရောကြီးမိသားစုမှအလူဒံပေးပါရနဲ့
ဒေါက်တာထွန်းနဲ့မှာလက်ခံပြီးပါရာလေးစားစွာပန်ကြပါတယ်ဦးဇင်းမြားကနှစ်လတကြိမ်မုံရွာမြို့ပြည်သူစေယုံကြီးမှာဇောတကစီဝိတဒါနာဆိုပြီးတော့သွေးလူလူတန်းမွဲလုပ်ပါတယ်အဲဒီတော့စေယုံမှာဘာလိုအပ်နေတယ်လဲလို့ဒီလိုမေးတော့မီးဆက်လိုအပ်နေတယ်လို့ဒီလိုပြောတဲ့အတွက်ဦးဇင်းမြားလူတန်းချင်းဖြစ်ပါတယ်အားလုံးသာဓုခေါ်ပေးပါ ဒုဒါဒုဒါဆက်လက်၍ဝလမြို့ဓမ္မယုံကျောင်းတိုက်အတွင်ကျောင်းဆောင်တိစလို့ရန်ကြတဲ့50အားဆရာတော်ကိုစားမေတော်ကြီးမိသားစုမှဆက်လက်လူတန်းပေးပါရန်ဥစွာသေးမှလက်ခံပေးပါရန်လေးစားစွာပါကြပါတယ်မေတော်ကြီးတို့နေလိုက်ရပါဝလမြို့က တမ္မာယုံကျောင်းစရာဦးစင်းငယ်ငယ်တုန်းကရဟန်းဖြစ်ခဲ့တဲ့ကျောင်းဖြစ်ပါတယ်အဲ့ထက်မှာကျောင်းဆောင်တစ်ဆောင်ဆောက်လက်စာရှိနေတဲ့အတွက်ဦးစင်းတို့ကပါဝင်လှူဒန်းခြင်းဖြစ်ပါတယ်ယင်းတစ်ခါတုန်းကလည်းပဲ150သိန်းလှူဒန်းမိသားဖြစ်ပါတယ်ယခုနောက်ထပ်50ပြန်ပြီးတော့လှူတာဖြစ်ပါတယ်သာဓုသာဓု မေရောကြီးနေလိုက်ပါအောင်လားမေရောကြီးတင်နာနေလားအဲ့နာထိုင်မေရောကြီးအတွက်ငွေနေ့အလှူအဲ့နာလေးထိုင်လားအဲ့နာလေးထိုင်လားဒီလာပါတယ်မနော်ကဲဒီလာဒီလာဒီလာမေရောကြီးဒီလာမေရောကြီးဒီလာလားဒါဖဲလားဒါဖဲလားဦးစင်းရဲ့မေရောကြီးဖြစ်ပါတယ်တက်တော် 94နှစ်လေးနှစ်ပါတယ်နောက်နှစ်စင်ရူးတဲ့မဆရာတော်ကပြောနေတာစင်ရူးဘွဲလုတ်ပေးရမယ်သဘောမျိုးဖြစ်နေတာဦးစင်းရဲ့ခမဲတော်ကြီးကတော့အသက် 55 နှစ်မှာကွယ်လွန်ခဲ့တာဖြစ်ပါလွန်ခဲ့တဲ့နှစ်20လောက်တုန်းကကဲဒါ ဦးဇင်းမြားရဲ့မေတော်ကြီးဖြစ်ပါတယ်နော်အဲကြောင့်မို့ဦးဇင်းမြားအခါအားလျော်စွာမွေးနေ့တရားဟောတဲ့ခါမှာဆိုလို့ရှင်လည်းပဲမွေးနေ့ရှင်တွေကဆရာတော်တန်ဃာတော်ရှင်သူမြတ်တွေသာလှူဒန်းပြီးတော့နေတယ်ကို့အမေတွေဖေတွေဆိုရင်မိမေပြီးတော့နေတတ်တယ်ပေါ့နော်ဒါကြောင့်မို့ကို့ရဲ့မွေးနေ့မှာကို့အမေအဖေကိုမမေ့ဖို့ဦးဇင်းမြားမကြာမကြာတရားဟောတဲ့ခါမှာဟောဖြစ်ပါတယ်ခုလည်းပဲအဲ့ဒီအကြောင်း
surprise load ဟဟလာအဲ့တော့ကိုယ့်ရဲ့အမေအဖေတွေကြတော့အဲ့ဒါမျိုးမလုပ်ကြဘူးအဲ့ဒါဘာဖြစ်နေကြလဲမသိဘူးနော်ကဲကဲမဲရကြီးပြန်ပြီးတော့သူကလူလောကရောက်လာတယ်ဆိုတော့ကမိခင်ဖခင်တွေကအသက်နဲ့လဲပြီးတော့တွန်းပို့ပေးခဲ့ကြရတာကိုနော်ဒါကြောင့်မို့အမေဖေဆိုတာမမေးဖို့လိုအပ်တာပေါ့နော်ကဲဆက်လက်ပြီးတော့အစီအစဉ်စီစဉ်ခွန်ရမွနေရှင်ဖြစ်တော်မူသည့်ဓမ္မတမတိပိတကဓရဓမ္မဗန္ဒာဂါရိကစကိုင်းဆရာတော်ဖခင်ကရေစဲတွန်းချအမြတမ်းပေးဝေခြင်းအစီအစဉ်ဖြစ်ပါလေဗျာတို့ပြပါ၍ဆရာတော်မဒီရချာအနုမောနာတရားဟောကြားပေးနိုင်ပါယံဘုရားတပည့်တော်ယူသည်သွားရှောက်ထားအပ္ပတိဗျာဆရာတော်များယထာဒုက္ခချမ်းသာသလိုကြွရောက်နိုင်ပါပြီဗျာဒါပြီးတာနဲ့တပြိုင်နက်ဆရာတော်များကိုတပည့်တော်များဆွန့်ဆက်ကလူတော်မှာဖြစ်ပါတယ်ဗျာဒီဘက်ကဟိုဘက်ကဖက်နက်တရားဟိုဘက်မှာရှိတယ်အဲ့ဒီဘက်ကလမ်းလေးဖယ်လို့ရမှာလားမသိဘူးနော်
Yakonaga Shuizin Sayaroga Amadea and Lumorna dea, Pure Tema, Tebiro, Pure Dwar Disiaroe, Jaundaigo, Lara, Bam Yolin Gemma, Mapaja, no? Odomola Disiarogo, Jambu, Bida Kairo, Yadu, Dimian, Tella, Meso Bido, Yuajen, Lara Hogela Mohobu, no? ဒီဘုန်းကြီးကိုအကြောင်းပြုပြီးတော့ဒီဘုန်းကြီးကတော့လူကြီးတွေနဲ့တည်တယ်အဲ့လိုဆိုလို့ရှိရင်တို့စီးပွားရေးအခွင့်အလမ်းတွေပွင့်လာမှာသူလူကြီးပဲကြက်လဲပါရလားပါဘူးနော်ဒီဆရာတော်ကြီးလာမယ်ဆိုလို့ရှိရင်ဘာမှကိုရမှာမဟုတ်တယ်ဟုတ်လားကုသိုလ်ပဲပေးမှာဘာပဲပေးမှာတော့တချို့တဲ့ကာရမတွေကပြောကြတယ်ဆရာတော်ကြောင်းလာတာရေးတော့မတော့ရဘူးလေနော် ကုသိုလ်ရရင်တော့ဘောဟုတ်တယ်မလားကြီးတောင်းမတော့ရဘူးလို့ပြောကြအဲ့တော့အားလုံးသောကုသိုလ်ရှင်များဦးစင်များရဲ့မွေးနေ့မှာဝိုင်းဝန်းပြီးတော့ပါဝင်ကုသိုလ်ယူပေးကြတဲ့အတွက်ဦးစင်များဝမ်းမြောက်ဝမ်းသာတာဓုခေါ်ပါတယ်ဒီမွေးနေ့ကိုအကြောင်းပြုပြီးတော့နိဗ္ဗာန်စေမှာပါဝင်ပြီးတော့လူတန်းရတဲ့ကုသိုလ်ရှင်များရောအရုံစွမ်းနေစွမ်းဆက်ကလူတန်းရတဲ့ကုသိုလ်ရှင်များရော အရေးကြီးတဲ့အခန်းကဏ္ဍကနေပြီးတော့ပါဝင်ဆောင်ရွက်ပြီးတော့ပေးပြီးတော့နေကြတဲ့မဇ္ဈာချီအမှုရှိတဲ့เนาะကျွေးမွေးအခန်းကြီးပုဂ္ဂိုလ်များရောဓမ္မဒုတာအဖွဲ့များရောဦးစင်းများအထူးကျေးဇူးတင်ဝမ်းမြောက်ဝမ်းသာဖြစ်ပါတဲ့ဆိုတဲ့အကြောင်းရှင်းဥစွာပြောကြားလိုပါတယ်ဦးစင်းတို့တက္ကရာမများမွေးနေ့ကိုလာပြီးပြီဆိုလို့ရှိရင်အပြန်တော့တခုခုတော့ပါဖို့တော့လိုအပ်တာပေါ့เนาะဟုတ်တယ်မဟုတ်လား
lu a chin jin le ba chin kin shin ya ba si a tin de jin a chin jin kin shin ya ba si sin ye lu jin a chin jin kin shin ya ba si Along Sojiba, Lua Chin Jin, Le Bat Chin, Kinshin Yavasi, Atin De Jin, Achin Jin, Kinshin Yavasi, Sinye Lu Jin, Achin Jin, Kinshin Yavasi. Now to call Sojame, Lua Chin Jin, Le Bat Chin, Kinshin Yavasi. Atin de jin, a chin jin, kinshin yavasi. Sin ye lo jin, a chin jin, kinshin yavasi. Uzin mya ye, mwini day ma. Ma dazi ya, dhamma le saong so bido, kabyali di ji bido. Paisa de ma lewe te bido, jai pi bade, dibin, dhamma le saong ni ne lewe, wipi bade. Yakune Matya Magaro, Uzimia Atumi Robene, Mingon Siaro Piaji Yigere, Mita Bu Songbu Pipare. Kikala Aliosa Dilo Mita Deas Raga Alondia Lu and Hide Sobido Shusabare, Dajamo Lu a Chin Jin, Leba Chin, Kinshin Yabasi. Deon Nete Yau Lingyare, Nyajare, Kaujare, Amya Tojare, Sra Mita Dea Silula, Mashilula. Mashiloba, no? Ailo Soloshi, Linja, Kauja, Nyajare, Bogori, Malebe, Meta, Dea, Mashibu, Linja, Kayare, a Kau Kayare, a Miato Kayare, Bogori, Galeve, Naruro, a Miato Kayavi, Sobido, Dilu, Dime Soloshi, Jinabamala,
မကျင်တတ်တော့မေတ္တာတရားတွေခမ်းချောက်ပြီးတော့သွားမယ်ဆိုရင်မေတ္တာရဲ့ဆန့်ကျင်ဘက်ကတရားဓမ္မများပါလေဒေါသပါဒေါသဆိုတာကအပူလားအေးလားအပူပါဒါကြောင့်မို့လောကလူသားတွေကဥစဉ်တို့တရားဓမ္မများကိုကိုယ်တိုင်ကတော့အပူတော့ကြောက်ကြတယ်သို့တော်လည်းပဲကိုကိုယ်တိုင်မဲ့အပူရှာမနေကြဘူးလားရှာနေကြတယ်ဒါကြောင့်မို့နော်တရားနဲ့တရားလောကကြီးထဲမှာနေကြတဲ့အခါမှာလိင်နာ ညာတဲ့ခါမှာလိင်နာညာတာကောက်တာအမြတ်ထုတ်တာဒါတွေကိုဖယ်ရှားပြီးတော့နော်လူအချင်းချင်းလက်ပတ်ချင်းကင်းကင်းရှင်းရှင်းနဲ့နေကြမယ်ဆိုရင်ငြိမ်းချမ်းတဲ့ကမ္ဘာလောကကြီးဖြစ်မှာပါငြိမ်းချမ်းတဲ့နိုင်ငံဖြစ်မှာပါနောက်တစ်ခုကအထင်သေးခြင်းအချင်းချင်းကင်းရှင်းကြပါစေ ຢາຮູ້ອານາປາວາຊິຈະແດ່ປົກກະຕິກຢາຮູ້ອານາປາວາບໍ່ຊິແດ່ປົກກະຕິກອະຖິນເຕີຈະແດ່ດີປົກກະຕິງາຮູ້ປ્યોດະມະຂັນຍາເລີຍແມງາຮູ້ກໍບາມາປ່ຽນຫນາຍມາຫມໍບູຫຼັ້ນຫນາຍມາຫມໍບູດີລູອະຖິນເຕີຈະດາດີຊິດັດແດ່ປິສີອົກສາຊິແດ່ປົກກະຕິກປິສີອົກສາແມ່ແດ່ປົກກະຕິກອະຖິນເຕີດັດຈະປິນຍາດັດສູແດ່ປົກກະຕິກແລ້ວເບຫໍກູລູປິນຍາມາດັດແດ່ປົກກະຕິກອະຖິນເຕີດາດີບໍ່
ียงไล่ดัดเนาะอุบมาปัทังปาลีโดเดมามิยาสวาปิยาหอทาเนาะดานังอุบานิตายะมานังซัปปิติเดชิงกนาติสลูนัยดานัยญาเรปุคคลิกะโดกะลูนัยเดมานาจีดาดิไม่ชิวล่ะฮ่าดีลูริกะเมเบโรงะมาลูเรดานเนไม่ชิวตูมะลูดาเวลูคันปิโดซายุงเมชิดาเวเตหลุดัดเตปุคคลิกะแลเวฮ้อมานาเตยาริปาลาดัดติทีละอุปนิทายามานะสัพพิติเดชถิงกนาติเตกูจึงทีละเมยจาเรปุคคลิกะแลเวกูจึงทีละเมยราวอาจารย์ปิปิรมานาจีดาไม่ชิวล่ะชิเรอมลีทีละลีตองมาทิ้งหมอไม่อยากบูเฮเตเนาะโดกาภิอเมยดันทีละโกลงจုံนี่ดาซอเนาะပြောကျင်တာကတော့ဘာပြောကျင်တာတော့ဆိုလို့ချင်တော့အထင်သေးခြင်းအချင်းချင်းကင်းရှင်းရပါစေ။ယာရုရှိတဲ့ပုဂ္ဂိုလ်တွေကယာရုလက်မဲ့ပုဂ္ဂိုလ်တွေကိုအထင်သေးတတ်တယ်။စီးပွားရှိတဲ့ပုဂ္ဂိုလ်တွေကစီးပွားမဲ့တဲ့ပုဂ္ဂိုလ်တွေကိုအထင်သေးတတ်တယ်။ပညာရှိတဲ့ပုဂ္ဂိုလ်တွေကပညာမဲ့တဲ့ပုဂ္ဂိုလ်တွေကိုအထင်သေးတတ်တယ်။ယုတ်ရည်ရှိတဲ့ပုဂ္ဂိုလ်တွေကယုတ်ရည်မဲ့တဲ့ပုဂ္ဂိုလ်တွေကိုအထင်သေးတတ်တယ်။ဒီမြင်စစရေရာကိုကတခုတာပြီးတော့နေတယ်ဆိုရင်အခြားပုဂ္ဂိုလ်တွေကိုအထင်သေးတတ်တယ်တဲ့အဲ့ဒီလိုအထင်သေးတဲ့ဆိုတာမေတ္တာတရားရှိလို့လားမရှိလို့လားမရှိလို့ဒါကြောင့်မို့အားလုံးအပေါ်မှာညီမျှတဲ့မေတ္တာနဲ့နော်လူသားအချင်းချင်းမှာပဲဆိုပြီးတော့ဒီလိုမေတ္တာမျိုးထားတတ်ဖို့လိုအပ်တာပေါ့နော်အထင်သေးခံရတယ်ဆိုရင်အထင်သေးခံရတဲ့ပုဂ္ဂိုလ်တွေကလည်းပဲငါအထင်သေးခံရတယ်လူနဲ့တူနဲ့တူအောင်အဆက်အဆံမခံရဘူးဆိုပြီးတော့ဒေါသတွေမဖြစ်နိုင်ဘူးလားဟောအပူတွေတွေ့ပြီလားအအေးတွေတွေ့ပြီလားအပူတွေတွေ့သွားတာနောက်တစ်ခုကဆင်းရဲလိုခြင်းအချင်းချင်းကင်းရှင်းကြပါစေတဲ့ကိုနဲ့မတည့်တဲ့ပုံကိုယ်လို့ဆိုရင်ဒီကောင်တီမအေးမှာပါပဲဒါမျိုးတွေမရှိတတ်ဘူးလားရှိတတ်တယ်နော်အဲ့တော့သူတော်ဘာတွေဆင်းရဲဒုက္ခရောက်တာကိုလိုလားတဲ့သဘောတရားရှိပြီးတော့နေတယ်ဆိုတာအဲ့ဒါမေတ္တာရဲ့စန့်ကျင်ဘက်ဖြစ်ပါတယ်ဒါကြောင့်မို့တယောက်နဲ့တယောက်လည်းပဲချမ်းသာကိုလိုလားတဲ့မေတ္တာတရားတွေထားနိုင်ကြဖို့လိုအပ်ပါတယ်ဒါကြောင့်မို့ဒီကဗျာလေး၃ပုံနော်ဒီမွေးနေ့ကနေပြန်သွားပြီဆိုရင်မွေးနေ့ကပြန်ဘာပါလာတော့ဆိုရင်ဒါတော့ပါလာတယ်လို့ပြောရမှာဟုတ်လားပြန်ပြီးတော့ဆိုလိုက်ပါလူအချင်းချင်းလက်ပတ်ချင်းကင်းရှင်းရပါစေအထင်သေးချင်းအချင်းချင်းကင်းရှင်းရပါစေဆင်းရဲလိုချင်းအချင်းချင်းကင်းရှင်းရပါစေဟုတ်ပြီဒါလေးတော့ပါသွားအောင်ယူသွားပါဥစဉ်ပြနေတာကတော့ဒါပဲရှိတယ်ကြံတာကတော့ရီတောင်မအပြောများကြတယ်ကြံကုန်ကတကာရကမာရီယာဟိုကတရားရောနော်ဘုန်းကြီးကြောင်းလာပြီဆိုရင်ကိုယ်စီအိမ်နဲ့ကိုလာရတာလေအဲ့တော့မွေးနေ့အနေနဲ့အမှတ်သားစရာတရားစကားအနည်းငယ်ပြောကြားခြင်းပါသေးတယ်အလွန်ဆုံး9မိနစ်ပေါ့နော်မွေးနေ့ဆိုပြီးတော့ကျင်းပကြ
Mwini Suragaro Degereke Pyo Bwe Shwen Bwe Pyo Yame Ni Moho Babu Tan Wika Shwe Yame Ni Pani Dero Dajamo Kuzeno Leshi Tibidika Siyaro Rirema Aji Zong Tibidika Siyaro Po No Yo Siyaro Ji Shibare Eri Yo Siyaro Ji Ga Duye Mwini Suye Pero Ma Mwini Subiro Mato Mahu Uni Pani Dero Siyaroji ka biyora ka muhindi sura ka tattam ha takhawe shira. Nau niri ha solo jen muhindi moho pa ure kuye u niri jibabe. Dajamo siyaroji ahluri ma solo jen bennanipi athen amma u niri ahlu sobira. Dilo tong ni shiba. No? Dagalepe uzino dekara ma miya ma da siyama kaungu la? Kaung ma re. Bawa takku ya la de sura. Alono dekara ma miya titha buka. Dokha dekhu jyabu sobhiro asa piyurave, no? Ero, aniga zatim bali de malewe paramola, dokha zati puna puna. Pawatandiya ma taka taka pshipshipiro niyare, sura allondiya, sinyere. Zati sa labi solo chen nauka uyaro me, nauka nayaro me, nauka, papiyaro male, diyaro me, thawara jati nilu ya la, me yao. Mui ni jadi sekarang jauh ada orang, nampak macam nama macam silam tu, no? Bosenlo, asyik dari bauter aye, dengan jin perawai tiap si. Asyik dari bauter aku orang alam eh, tadah na bau ni macam yau kenong tu ka, perawai pe, no? Tapi aku perawai loga macam tu ye, dengan jin ni si jalan. Eh, dengan jin ni dekat, taman dekat ni lo kau de perawai ka. Asyik dari bauda dan labi lo cakap deh, kini awal dari bauda dokan, kini tukan. Ngasih dari bauda ada senye sura bahagu koraro, chana sura ga bahagu koraro sura. Asyik dari bauda pilih deh segelung liga, sekona ga, ni kezatin bali deh ma pare bali ini sen sen me. Abi neibadi awal doka, anabi neibadi tuka. Loka ma bawa tandaya bawa kandari taka taka pshir la yara ta sinye rave. No? Ma pshir puso yin baro. Chanda rave. No? Shindari bodhra mingyara lebe jekona nika zaten bari de ma babido nire saka taime. Dajamu uzinu dekara ma miya dhammasa jara ma lebe paramola sati bi bariro doka. Baditani niya resra sinye re. Lubuan ini nini sahaja biar mesuhi mungkin wanem a negara sinsin ye ye caca dere no meluda meluda mesanda makuida no ahi lo pungsan yune mesiuda mesaidan ti lo negara chanda dala sinye dala sinye re uzino sinzare no sinye lone adu araga mati go mati nai la ang mih mio biro negara tapo mungkin wanem mati la. Mungkin wanita mah, memilih biro niara itu boleh. Umah suja bazu, loga luri, terus dia orang ni biro, cang biro, jai lai mesuhi, doka jire, jire kaje roh, mei down dua yara, hodam la. Eh ram, mungkin wanita malah, eh lu mei biro niara itu boleh mewu pih mah. Mungkin wanita kan ni biro, terlalu solo cing lepas sara mah, ubah mah apa yang biar aga, barang solo cing. Doa bawa kan ni biro, elon dia jimar eh, singgong ni suai tu yada luar, elon dia senye re. Kukikaro baik kue biro suai tau dah lah. Baik kue suai tau lewe kelili, eh ni rung no. Suai biro tau lai telu bahwe. Apa yang mana yaudah ngu dah lah, si dah lah. Apa yang mana yaudah ni dibiang ni ngu re. Bapak lu rung sulu cin. Sinye lu. Ayro badidah ni deku ya la bi. So yin badidah ni ya rung me sinye ra la sura mahofu. Dama saja bali doa selare. Serapi doka. Bawa masa biro jadi mesolosi yang uyar alave mesin ye yaula, ha kanda gori tu bi jujuin biro tuar he nausung tadi diwa me mio biro lip biro nejaya, ada ibu ji tuar kajiro keliri alave kuda kah nama thang nabu damurin mesin ye dokari mio mio cionya re, telau pe biro biar ziro no cingat nere gu no, oh nabi bi solosi
ဟိုဘီဘီဆိုလို့ရှိရင်ဟောလူလောကလူဝါမှာဖြစ်တာနဲ့ဒီပြိုင်နဲ့အနာဆိုတာလည်းမဖြစ်ဘူးလားစင်နင်းခံရလို့တဲ့နော်တောင်ဝေးလေးတွေနဲ့ငငယ်ရွယ်ရွယ်နဲ့သွားပြီးတော့နေကြရတာတကယ်စဉ်းစားပြီးတော့ကြည့်မယ်ဆိုရင်ခန္ဓာကိုယ်တစ်ခုလုံးကနာမဲနေရာလေးကြီးပဲဟုတ်လားအဲ့တော့အယိုးရှိအယိုးနာတယ်အသားရှိအသားနာတယ်အသွေးရှိအသွေးနာတယ်အရှိရှိအရှိနာတယ်မနာမဲနေရာရှိရဲ့လား မရှိဘူးဒါကြောင့်မို့လူဘဝမှာနေမယ်ဆိုလို့ရှိရင်ဟောဖြာဒီဆိုတာလည်းပဲမစင်ရဘူးလားလူလောကမှာရှိပြီးတော့လာမယ်ဆိုရင်မြတ်စွာဘုရားတို့တောင်းမှတိကြတဲ့အတိုင်းယောဂဝေဒနာတွေဖြစ်ရတယ်ရှားရှားပါးပါးအလွန်တရာကုသိုလ်ကံကောင်းတဲ့ရှင်ဘာကုလဒီလိုပုဂ္ဂိုလ်မျိုးဆိုလို့ရှိရင်တော့ကြားမာကြီးကောင်းတာတော့ရှိတာပဲနော်အဲ့တော့သို့တော်လည်းပဲအလွန်တရာရှားပါးတယ်ပေါ့ နောက်ဆုံးဘဝတစ်ခုသွားလိုက်မယ်ဆိုလို့ရှိရင်မရဏံပိဒုက္ခံတဲ့ဘာဖြစ်တာလဲဆင်းရဲတော့တေရတာလဲဆင်းရဲတယ်တေရတာလဲဆင်းရဲတယ်ဆိုတာတေတဲ့စိတ်စုတိစိတ်လေးကတော့ဆင်းရဲတဲ့ဘာညာဆိုတာတော့သိမှာမဟုတ်ဘူးသို့တော်လည်းတေဂာနိကာလမှာဆိုရင်အမျိုးမျိုးကုသိုလ်ကံမရှိတဲ့ပုဂ္ဂိုလ်တွေမှာဆိုရင်တွေးတော်ရတဲ့ပူပန်ရတဲ့ငါဘယ်များရောက်မလဲမသိဘူး အော်အဘိဓမ္မာသဘာဝအရာကံကမ္မနိမိတ်ဂတိနိမိတ်ဆိုတာပေါ်တတ်တယ်နော်မျက်စိမိတ်လိုက်တာနဲ့ဒီပြိုင်နဲ့နောက်ရောက်ရမယ့်ဘဝတွေဆိုတာမြင်နေရတတ်တယ်နော်တချို့ဆိုလို့ရှိရင်ကွယ်လွန်ဂါနိမှာဆရာဝန်ကြီးတွေမြန်သိမလားမသိဘူးနော်ကွယ်လွန်ဂါနိမှာဟဲ့လောက်ကြပါအောင်ကဲကြပါအောင်ခွေးကြီးတွေကလာပြီးတော့နေပြီနော်ခြောက်ကြပါအောင်ဆိုပြီးတော့နော်ဒီလိုအော်ဟစ်ပြီးတော့ညင်းယူပြီးတော့နေကြရ
ောင်းမိပေလိမ့်မယ်သို့တော်လည်းပဲအဘိဓမ္မာတဘာဝအရာသူဟာဂတိနိမိတ်ထင်နေတယ်လို့ဒီလိုပြောရမှာပေါ့နော်ကုသိုလ်ကံမရှိတဲ့ပုံကမျိုးဆိုလို့ရင်အဲ့ဒီရောက်ရမဲ့ဘဝတွေငရဲမိတွေဘာတွေတွေ့ပြီးတော့နေရတယ်ခွေးနယ်ကြီးတွေဘာတွေလိုက်ပြီးတော့နေကြရတယ်ငရဲအိုးကြီးတွေမြင်ပြီးတော့နေရတယ်ဒေဂာနိမှာဆင်းရဲတယ်ဆိုတာမရှိဘူးလားရှိတယ်ကုသိုလ်ကံရှိပြန်တော့လည်းပဲမျက်စိဖွင့်လိုက်တာနဲ့ဒီပြိုင်နဲ့ဒီဘက်ကသားတွေသမီးတွေမြေးတွေမြစ်တွေစီစဉ်ဥစ္စာတွေကိုငါဆုံးတော့ရတော့မယ်ဒါတွေနဲ့ဒီမိသားစုတွေနဲ့ခွဲခွာရတော့မယ်စသည်အပြင်တွေးတော့ပူပန်ပြီးတော့ဆင်းရဲကြရတယ်ပေါ့ဒါကြောင့်မို့ဘဝတစ်ခုနေကြတယ်ဆိုလို့ရှိရင်စကြဲကိုကဘာနဲ့စလာတာတော့ဆင်းရဲနဲ့စပြီးတော့လာတာအဆုံးကြတော့လည်းပဲဘာနဲ့ပဲဆုံးနော်ဆင်းရဲနဲ့ပဲဆုံးတယ်အစာရဲ့အဆုံးရဲ့ကဆင်းရဲနဲ့မို့အလဲမှာချမ်းသာသလားဆိုတော့မချမ်းသာဘူးသို့တော်လည်းပဲတို့တွေကအဲ့ဒီဆင်းရဲကိုပဲဆင်းရဲဆိုပြီးတော့မထင်ကြတာခက်တာပေါ့ဟုတ်တယ်မလားဆင်းရဲဆိုတာကိုဆင်းရဲဆိုတာကိုနားမလဲတော့ဦးဇင်းတို့တရားဓမ္မတွေအဲ့ဒီဆင်းရဲရဲ့ထွက်ပေါက်ကိုရှာဖို့မိနေကြတယ်ဟုတ်တယ်မလားတကယ်ဆိုလို့ရှိရင်ပဋိသင်္ဍေနေရတာဆင်းရဲတယ်အိုရတာနာရတာဆင်းရဲတယ်တေရတာဆင်းရဲတယ်ဆိုပြီးတော့ဒီလိုကောင်းကောင်းသိပြီးတော့နေမယ်ဆိုလို့ရှိရင်တန်ဝေကညံနဲ့ထွက်ပေါက်ကိုရှာရမှာဦးဇင်းတို့ဖရာအလောင်းကြတော့ဟိုးခမဲတော်ကြီးတို့ကနေပြီးတော့เนาะသူ့အိုသူနာသူသေးတွေဆိုတာကမမြင်အောင်အလွန်တရာပိတ်ပင်ထားဒီကြားထဲကနေပြီးတခါတော့ပိုနေတဲ့ပုံကိုမြင်လိုက်တာနဲ့နာနေတဲ့ပုံကိုမြင်လိုက်တာနဲ့တည်နေတဲ့ပုံကိုမြင်လိုက်တာနဲ့တပြိုင်နဲ့တခါတည်းကိုတန်ဝေကညာနေရပြီးတော့လောကထဲမှာနေထိုင်စရာမရှိတော့အောင်တုံ့လှုပ်ပြီးတော့သွားတယ်နော်ဓာရီကလွတ်တဲ့နေရာကိုရှီမြန်းရှိမလားငါရှာမယ်ဆိုပြီးတော့ဒီလိုပုံစံမျိုးနဲ့ရှာပြီးတော့ဘာဖြစ်ရတာတော့ဖျားဖြစ်ရတာဦးဇင်းတို့တွေကြတော့ဘဝထဲမှာနေရတာကိုပဲဦးဇင်းတို့တရားဓမ္မများဆင်းရဲဆိုပြီးတော့ထင်ကြရဲ့လားမထင်ဘူးကလေးလေးတယောက်မွေးလာပြီဆိုအမက်လေးမိသားစုတွေကပျော်လိုက်ကြတာတာတာလေးမီမီလေးမြင်းမြေးလေးနဲ့ဟုတ်လားမှန်ကတော့သူဒုက္ခဆပြီးတော့လာတာနော်ပို့ပြီးတော့နေပြီဆိုလို့ရင်ပို့တော့မယ်ကျွတ်ကျွတ်ကျွတ်ဆိုတော့ဒီလိုပဲဖြစ်တာပဲနာတော့မယ်ကျွတ်ကျွတ်ကျွတ်ဆိုပြီးတော့ဖြစ်တာပဲပြီးတဲ့ခါကျတော့ဘာတော့ဟောမေ့ပြီးတော့နေကြတယ်ဦးဇင်းတို့လောကတဘာဝအပြင်ပြောမယ်ဆိုလို့ရှိရင်ဒီမှာဦးဇင်းတို့ဆရာတွေပါတယ်ကျောင်းသားလေးတွေကျောင်းသူလေးတွေအပြစ်ဖြစ်လို့ဆိုပြီးတော့နော်သားလေးတွေသမီးလေးတွေအပြစ်ဖြစ်လို့ဆိုပြီးတော့မိဘတွေကဆရာမားတွေကနေပြီးတော့ဒုတ်လေးနဲ့ရိုက်လိုက်ပြီးဆိုလို့ရှိရင်နော်နာတော့မယ်ပုတ်ပြီးတဲ့ခါကျတော့နော်မျက်နှာကရှုံတွားသွားတာ꽌ရာကျတော့မျက်နှာထားကဆက်ဖြီးတွေပြန်ဖြစ်သွားဟုတ်လားဒီတိုင်းပဲဦးဇင်းတို့ပုထုဇဉ်နေအားဆိုလို့ရှိရင်ဒုက္ခတွေ့တော့မယ်အမလေးဆင်းရဲလာကြီးရဲ့ဆင်းရဲလာကြီးရဲ့အော်တာပြီးတဲ့ခါကျတော့ပြန်ပြီးတော့မေ့မသွားဘူးလားမေ့သွားတယ်အဲ့ဒါကြောင့်ဦးဇင်းတို့တွေ
ဖြစ်ဦးနာတိဆင်းရဲဒုက္ခတွေကနေပြီးတော့ထွက်ပေါက်ကိုမတွေ့နိုင်ကြတာဆိုပြီးတော့ဒီလိုသိကြရမယ်เนาะဒါကြောင့်မို့ဦးဇင်းတို့ဘဝတစ်ခုရပြီးတော့လာတဲ့ဆိုတာကဆင်းရဲဒုက္ခရလာတာပဲဖြစ်တယ်ဒီဒုက္ခတွေငြိမ်းမှာပဲတို့တွေဟာဆိုရင်ဆင်းရဲဒုက္ခထာဝရငြိမ်းချမ်းမှာဖြစ်တယ်တားနဲ့သမီးနဲ့အတူတူပျော်နေရလို့လည်းပဲဒါဟိုချမ်းသာတာအစစ်မဟုတ်သေးဘူးစီစဉ်ဥစ္စာတွေရှ
ကိုယ်တိုင်နဲ့အောင်ကြိုးစားကြဖို့လိုအပ်တယ်ပေါ့နော်ဒါကြောင့်မို့တို့တဲ့တွေဒီနေ့ပြုလုပ်တဲ့ကုသိုလ်ကောင်းမှုဟာဆိုလို့ရှိရင်ဇာတိဒုက္ခဖြစ်ချင်းစင်းရေဘဝတစ်ခုမှာအစအဆုံးစင်းရေဂုံခန်းခြင်းရေအာကောင်းသောအကြောင်းအထောက်အပံ့ဖြစ်ပါစေဆိုပြီးတော့ရှင်းမှန်းပြီးတော့အားလုံးကြည်ဆက်တွန်ချမြတ်တမ်းပေးဝေကြရအောင် ไล่ปิ๊ดโซไล่จาอัญเชิญพะยาพะยาตะบี้ดอตะบี้ดอมาโรติอัญเชิญญะอีมวยนิเมงคลาอคากาละตะเมยะนายสาติทุกข์สติกิญญาไนบันแม่ผู้โกเมี้ยหมอกปุญ ชีตันล้วยสวนไนยายากาทานกุตุทีละกุตุภาวนากุตุเวยาเวสกุตุธรรมตวนะกุตุอย่าอยู่จะบากุอีอีก้าวหมู่ที่ผิดชิ้นสิ้นเยโอจิ้นสิ้นเย นาจินสิ้นเยกิ้นหยากงยานิพพานฉันนาอีอากองโตอัฏฐอปันผิดปาสีตาอีกองโมอีอโพภากะโกลุงเกโตนิ 阿江阿里要耍表端桂龙给地卡梅罗鸡乌丁亚阿乌乌飘飘阿土德勒阿米亚阿丹贝维瓦一托马德瓦伊巴瓦西巴瓦 တောစัจကြကုန်သောမိဘပူပွားဆရာသမားဆွေမျိုးညာတိမိတ်တင်ခါအပါအဆောင်အရှာနတ်ဒေဝအပါဤကြောင့်တိုင်အတွင်၌ရှိကြကုန်သောမြင်အမမြင်အတတဝအပါ ငရဲ့တနင်းရမမင်းနတ်တို့တနင်းတကြမင်းနှင်းတကွာ၃၀တဘုံကျင်လေကုန်သောလုံဆုံးမြစွာတတဝမန္တမြအနန္တာတို့အားမြဝေပါကုန်၏ မြဝေပါကုန်ဤမြဝေပါကုန်ဤခမဲတော်ကြီးဥတင်ရကိုအမှုထား၍ခသိန်ကုန်သောတတဝါတို့သည်ကုသိုလ်အမြရှားရှိကြ၍နေရောညင်ပါ အခခတဲ့ကိုယ်စိတ်နှပြချမ်းသာဒုက္ခရရှိကြသည်ဖြေကြပါစေကုန်သောအလုံးကြာကြသမျှအမျှအမျှအမျှယူတော်မူကြပါကုန်လော ตาดุตาดุตาดุ
จาจาตะเมียอะเมียอะเมียอะเมียชุระมุจาวากงโลตาตุตาตุตาตุ Amya, Amya, Yura Muja Vagong Lo, Tadu, Tadu, Tadu. Send a video. Sayari Jin, Season Sia, Dilashin Sia Ji, Salimia, Jang Sari, Yellow Lamb, Luramoya, Luramoya, Luranyani, Luwe Jang Samia. ชิมเนี่ยขึ้นมาเลยชื่อว่าดูไว้จองเสียเมียโหเสียတော့มาชิมเนี่ยไปไปยังนี่ซะก็ปัญญาไปว่าสุลัยปิสิตะคู่จึงโหโหเล่นน่ะขอไล่ดงาสิมาซินยังไม่ชื่ออยู่ทีนะเสียจีอู้เสมองมีตาสุลาลาไม่ติดอูมะลาอูล่ะมะลาอูส่วนเสียจีอู้เสมองตาตาถ่าไล่ดเนาะ นาวนาวเสียเดียวเปียวซื้อรอหึเสียยีอู้เมอะอู้อ่องตําเมอะอิญลาไล่ปะอู้อ่องตําเมเสียรอเสียยีอู้อ่องตําเมอิญลาไล่ปะดิเสียก็อู้ซินโตเยอู้เลแล้ตอบาระเมรอจีเนี่ยมောင်นมะอิญผิดปะเลยคนน่ะก็เลยดิมาเสียรอตะบาอู้ซินโตเยอู้เลพุ่งนี่ปะบาระดิเปนาเลถ่ายนะ ปิสิอุเซนไปละเนี่ยๆขณะนี้ขณะนี้ถ่ายแล้วยุบๆขึ้นตัวมาเนาะชูตัวชูตัวชูตัวเนาะเสียเดียว Now, see, I do. Zule, Zule, now, see, I do. Say, are you oo in wa? Try out, be a baby. Say, are you oo in wa? So, we, you who park and give you a lad up here, buddy. ငယ်ငယ်တော့ကပညာသင်ကြားပေးတဲ့ဆရာကြီးတွေဖြစ်ပါတယ်။ဆရာကြီးဦးမြင့်စွေကြွားပေးပါ။ ဆိုင်ဥဆုံးမောင်လာလားဆိုင်ဥဆုံးမောင်လာလိုက်ပါတချို့တက္ကရာမများကလည်းဝတ်စုံတို့အခင်းတို့ပါဝင်ပြီးတော့လှူဒန်းကြတာဖြစ်ပါတယ်အားလုံးဥစဉ်ရဲ့ကုသိုလ်တွေမဟုတ်ပါဘူး
Orin lola ya. Usi mau ne usoh ang lala. Saya usoh mau lala. Usoh ang lala. Lala. Siapa ni video? Kena jadual ni, na? Kek ala so yang tiada sendiri. Kena lalu video. Pukat dah dengan lalu lalu. Naga yo pilih. Biji mi. Bodha Tadana Siran Deitadu Bodha Tadana Siran Deitadu Bodha Tadana Siran Deitadu Tadu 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 Ke Tila Shin Siyaji Digo Lu Jame Pogorega Kudu Shin Diga Niya Yubeja Ba Ya Nibiro ขอพี่รอไปบาลีมั้ยอารมณ์ปี้ตะละเวอืมเอากะปี้ตะละเวยถาทุกข์ฉันนาเดตรุตวานะมาบีทะเมนซาบีนบ่มาเปลี่ยนญาวะไอ้เอากะวยาเวสะสังเวจาเดปกุญญาลาเดปกุญญีทะเมนมะซายาเดมะชีอะเลออกะยุสะพี่รอไปจาบ่อุเซนโนเมตตายะขะมาเดพี่ๆตั้วจาบะฉีนาลิมาตีละชินเสียยี้เสียลิเมอะด้วนเนียละเวอะเซนเนี่ยฉันท้าจามาဖြစ်ပါတယ် ใหญ่คนนี้โหเรนลุละโหเรนหมอบ่อีตู้วะดีดีละชินสาตินได้2ปาอิญจั่วพี่รอไปบ่านี่โหนิยาลียินสินไล่นิยาลียินสินไล่หลุแม่หมอบู้หมอบู้โหเบ็ดก็เลยหลุมาเรนเนาะโหโหเบ็ดโหแลมไปแลมไปยาสร้างไล่แลมไปยาสร้างไล่แลมไปยาสร้างไล่สร้างสร้างตั้งไล่มะเน่ดงก็หลุตั้งไล่มะเน่ดงก็หลุตั้งไล่ สุไลโหทุบดิบ้างมาทําไมเอาไปเอาไปเจ้านายโหทุบดิบ้างมามาล่ะโหหาดิบ้างมามาล่ะพ้อเมรัวชูเลยโหหาดิทุบไหลเลยโหหาดิช่วยไหลเลยช่วยไปช่วยไปเลยเมรอยี้โดนาชะไหลเมรอยี้โดดิเว่ลาเลยป่ะล่ะเมรอยี้โดปาล่ะ เมรอยี้โดดีนาลาละเมรอยี้โดมีตาโดดิเวลาละหอบพี่พอเป็นพอเป็นปาละเป้พอเป็นเมรอยี้โดดิเวลาละเมรอยี้โดดิเวลาละไม่หมอบเมียดิเวชะชิชะชิชะตอนเนี้ยเสียเสียยี้เดไอ้เบกะลามาซุหอบพี่ยาวียาวเดลาซุลูโลยาวีมอล่ะซุมีมอล่ะซุมีซุยเอตู้วะรีตีละชินสาตินได้2ปา จั่วหยอกพี่บ่จั่วหยอกพี่တော့ไปบ่ไอ้จั่วเมรอยี้หลุละโหโหบ่ตั้วละโหบ่ตั้วละเมรอยี้ดิเวลาเมรอยี้ดิเวลาเมรอยี้ดิเวลาหลุละหลุละล้องไล่ล้องไล่တော့เสียยี้นายน้ําไม่ดีอยู่จ้องตาลีดิกูไปจ่าบ่าวฮะจ้องตาลีดิน้องกากูไปจ่าบ่าวนักขาหลุพี่นี่มั้ยเนาะนักขาหลุพี่นี่มั้ยเนาะนักขาหลุโซยนอกซุงก็ตีละชินนี่ย่ามาหมอกดอกอูเปลี่ยนมาอุยารีเนี่ยเตจารีดาน้องซุงมาขอเลยมั้ยเนาะ Now, I like to be a baby. Now, I like to be a baby.
Bibino, Moyamu, a she lady sat in like Naba Joy of Bido, Lucan Biba. A she lady Nabadina, Meroisia and Savio, Lucan Iba. But my name would be Nagani, like Bido Biba. Palurado. ดูๆเว้ยอ๋อพี่ยะยะยะนะบ่ามงยามิ้วมหาเลรีสาตินได้2บาจ้อยออกไปแล้วเป้บ่ามหาเลรี2บ่านักคามันล้อมมีดีเนี่ยเนาะโหดิ Tadana Minzu Yin Ma Myain Sa Tin Thai Daba Chwa Yaw Pi Lo Pe Ba Ti Lai Shin Sia Ji Ri Thamin Sa Pi Ma Pyan Ya Ba No Aung Ma Sin Tin Pyan Tha Ba Lai Me No Ti La Wa Di Sa Tin Thai Daba Chwa Yaw Pi Lo Pe Ba ติลาวดีลาตั้วอีล่ะหอบพี่หอบพี่ไอ้ตั้วละตั้วละตั้วตัตตมะปาละฉัมมีสาตินไดตะบาจ้อยออกลูกันไปတော့ไปบ่าน้าตะเมยดอระยะมะปุญนะมาสาตินไดจ้อยออกฉิเหมี่ยวไปบ่าตะเมยดอระยะมะปุญนะมาเนี่ยลาไปบีล่ะหอบพี่อ๋อยังกงมยุ ยังกงมิ้วตาตนะมินสรีตีละชินสาตินได้5บาจ้อยออกไปแล้วไปบ่า5บาชาจิโรทมิ้นซาบีมาเปลี่ยนญาบ่เนาะครับ มงยามิ้วยาบีล่ะมงยามิ้วตัตตมะรันติสาตินได้5บาจ่อยออกไปแล้วไปบ่าตัตตมะรันติ5บากะกะละ สกายมิ้วพญามาวิหารี10บาจ้อยออกไปแล้วไปบ่าเอ้ยพญามาวิหารี10บาเนี่ยกะล่ะเนาะป่าดีล่ะ10บาล่ะอ๋อครับอ๋อโหดีอ่ะงาว่าอบูส่งทาลูก
Sagaimu Taja Dita Dilashin Satin Night Seva Joya Biro Biba Hello. Ini lah tu, tu cawan dia di bawah lah. Tu tu, jual jual lewat wih wih di bawah lah. Mau jual siapa yang cawan dah? Mau jual? Mau jual lewat cinta cinta ye, tidak ada long ye, tidak ada long ye. Oh kenali kenali ku. Mau jual mau jual di bawah. Jangan wujud ni. Ya kenali kenali, dah lebih dah mah. อ่ะไอ้เดี๋ยวลงอ๋อไอ้เมื่อเดี๋ยวลงไอ้เมื่อเดี๋ยวลงอ่ะได้เอาวุ้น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 มาจอมยิ้มมูส้มยิ้มมูยิ้มมูจะเอาชิ้นกูอันนั้นมาได้ขนาดนี้ เช่นเดียวกันเนี่ยเป็นเดียวกันเนี่ยไอ้เนี่ยไอ้เด็กฮอบบี้เจ้าดำยิ้มมูวิทูเดย์วิทูเนย์ยิ่งยันเสียรอจังนะยิ่งยันยิ่งยันเสียรอจังนะขณะนี้กูขณะนี้ว่ามอจงเสียรอจังนะเนี่ยยิ้มมูเสียรอจังนะขณะนี้พนักงานเจนี่ลูกอยากกินพนักงานอยู่พนักงานอยู่กูดูไลฟ์บุไลฟ์บอกมาจังนะเดียวน้องไลฟ์บุไลฟ์บอก明年是要到江南，明年，明年我都那，明年请下边，明年，明年这边也是要到请。班的班，班的班，请的请，哎那哎，我都是哎那哎，分的呀。 明年江南调不考到了，我江南调来比吧，哪个的呀你？今朝我叫江南调来比吧。松龙是要的，松龙是要的江南。我们来的，我江南给我买套屋里，妈妈说了，松龙是要的江南，松龙。 孙龙们来也拍他了，我们亲的亲，办的办，哎那哎，办的的，我都得，我都没有他了，好吗？一看一下罗江的，一看一看，哦，不说了，一看一下罗，亲的亲，办的办，哎那龙，办的的，我都那哎。
ဘုဒ္ဓရှင်ဆရာတော်ကျောင်းသားဘုဒ္ဓရှင်ဘုဒ္ဓရှင်ချင်းတစ်ချင်းဘန်တပန်ဘန်တပန်ဝါဝါကယူလိုက်ဘုဒ္ဓရှင်ဝေးပါလားလုပ်ပြီမယ်လုပ်ပြီမယ်ကြာခဏတည်းအိမ်နေအိမ်မဲတလုံးယူကြအိမ်မဲအိမ်မဲအဲ့တော့ဘန်တပန်ညံပြီဘုဒ္ဓရှင်အပေါ်ဟာအပေါ်တင်ထားတဲ့ဘန်တပန်ယူခဲ့ဘုရုပါရနော်ကံမောသားဆရာတော်ကျောင်းသားကို ရွှေရတာဆရာတော်ကြောင်းတာရွှေရတာတူပြီမလဲအဲတယောက်တယောက်တာဝန်ယူပြီးတော့တယောက်ယူပြီယူပါစို့ခဏလေးစီစဉ်ပေးမယ်ခဏလေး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 ဟိုဓာတ်ပုံမှတ်တမ်းရလဲလို့ကိုချမ်းသာခဏလေး ရွှေရတာဆရာတော်ကိုချမ်းသာယူခဲ့ပါအိတ်နှလုံးဘန်နဘာဖနက်တည်ရ ဩ ဒီပြည်ဆရာတော်ပဲလို့နော်โอเคဒါပဲဝိဓုနဲ့ကိုဒါပဲအဲ့ဒါရွှေသားဆရာတော်ဩဘန်းပါပြီသားမင်းတို့ကကြံဟိုကြံပါပဲကြံဟိုကြံပါပြီသားဆုံးလုံးကြံနဲ့ဟိုဒီခဏမပါဘူးခဏကဒီပြည်ဆရာတော်ဒီပဲခဏမပေးလိုက်ရဟောရတယ်ဟော နောင်ချိုကတိပင်ကြောင့်ဆရာတော်ကြောင်းသားနောင်ချိုကတိပင်ကြောင့်ဆရာတော်ကြောင်းသားနောင်ချိုကတိပင်ကြောင့်ဆရာတော်ကြောင်းသားတရားပုစုတာဝန်ယူပေးမလဲကိုနောင်ချိုဆရာတော်ကားပေါ်ကိုတင်ပေးရမယ်တကူကိုဟာကြောက်ကြောက်သိအာဒါနုခဏလေးရအောင်ကြောင်းသိကကိုဆောက်လိုက်နောင်ချိုတရားယူသွားလဲကိုတို့တွေကတရားကိုတို့ကြောင့်နောင်ချိုနောင်ချိုကတိပင်ကြောင့်ပါတယ်အင်းဒီပါတယ်အင်းဒီပါတယ်ဘန်းပါတယ်ဘန်းပါတယ်ဘန်းပါတယ
Mame, mame, no go. Now choose Seattle Uzi nor Radai Chanda. ยาบาลัยน้องจูเสียรออู้ซีนอระดาจองดาเปลี่ยนเสียรอจองดาเปลี่ยนเสียรอจองดาเปลี่ยนชินไอ้นะลงไอ้นี่ไอ้แม่เปลี่ยนวุฒิยายีเสีย Semua jangan siaroh canggah.